အလုံးမဲမင်္ဂလာပါရှင်ဆရာကြီးတူမောင်ရဲ့ခလုတ်တိုက်မိတော့ဆရာများစာအုပ်ထဲကခေါင်းစဉ်အမှတ်27မောလွယ်ချိန်အလွမ်းဖြစ်ပါတယ်မောလွယ်ချိန်အလွမ်းညကဆရာချေဦးညိုထန်းဖုံးဆက်သည်950ဇတ်တော်များထဲမှာဖရာအလောင်းအယက်သမားကြီးဘုရားဖြစ်တော်စဉ်ကိုသိခြင်း၍ဖြစ်သည်သာတကရာဇဝင်ဇတ်တပင်နဲ့ပတ်သက်၍တိလိုသောအချက်ရှိလျင်ဒီလိုပဲသူထံဖုံးဆက်မေးလေရှိသည်ကျွန်တော်ကထိုထိုအကြောင်းအရာမျိုး၌ဖတ်အားမှတ်အားနေသည်သူကထိုစာပေမျိုးရဲ၌ကျင်လည်နေသူမို့တခါတရံတက်ခနဲဖြေသည်တခါတရံခဏနေဦးဆိုပြီးကြံကိုရီပြန်လှန်ပြီးဖြေသည်ကျွန်တော်ကလည်းကတိကတ်သက်တွေမေးလေရှိသည်ကျန်းစာအုပ်တွေတိမ့်ဆဲကိုးကားသောအလေကျွန်တော်မှမရှိပါဒီလိုပဲဆိုင်ရဘာသာရဲ့အတွက်ဆိုင်ရစာရေးဆရာများကိုဖုံးဆက်လိုက်မိတတ်သည်စာအုပ်တိမ့်ရတာတတ်သားသလိုလက်ညှိုးကလေး6ခါနှိပ်လိုက်ရုံနဲ့လိုသောအကိုကားကိုရတတ်သောကြောင့်ဖြစ်သည်ကိုနေကိုဟန်ဖြင့်ကွန်ပျူတာအင်တာနက်သုံးလို့သဘောထားသည်တကယ်တော့အဓိကအားနည်းချက်မှာကျွန်တော်ကမှတ်ဉာဏ်သိမ့်မကောင်းခြင်းဖြစ်သည်အရက်အလွန်ကြုံတောက်ခဲ့သောဒဏ်လည်းဖြစ်နိုင်သည်အရွယ်ရလာလို့မှတ်ချင်ရာကိုမှတ်ပြီးမမှတ်ချင်ရာကိုမမှတ်တော့တလိလည်းဖြစ်နိုင်သည်ဆရာဟိတ်လက်ဤစကားအလိုရာအုံနောက်ဤဘဲဘဲချမ်းအားနေတာလည်းဖြစ်ကောင်းဖြစ်ပါလိမ့်မည်ညကဖုံးဆက်တော့ညီလေးဗလာမောင်သူဝမ်းတာလိုက်တာကွာဟုသူကစပြီးဖြေသည်ကျွန်တော်ကကိုကိုချစ်လားဟုသာမေးယုံရှိပါသေးသည်သူ့ကိုကိုကိုချစ်ခေါ်လျင်သူကသဘောကျသည်ကော်နီကိုမျက်စိနဲ့မြင်လာလို့ဟုဝန်ခံခဲ့သည်ကျွန်တော်ကနာမည်ခေါ်ယုံရှိသည်သူကကျွန်တော်ကိုနာမည်သုံးမျိုးတက်ပြီးဝမ်းကောင်းတန်ကြီးဖြင့်ဝမ်းသာကြောင်းပြောသောကြောင့်အံ့ဩရသည်တခုခုတော့ဖြစ်နေတာသိကြနေပါပြီနေပါဦးဗျကျွန်တော်ဘာမှမပြောပါသေးဘူးကိစ္စမရှိဘူးမောင်ရင်အတန်ကြားလိုက်ကလေးကဝမ်းသာနေပြီအခုကိုဝမ်းနေနေတော့မို့ပို့ပြီးဝမ်းသာသွားပြီနေစမ်းမအောင်ဗျာကိုကိုချစ်ဘာဖြစ်နေသလဲကိုဝမ်းနေနေတယ်နေမထိထိုင်မသာဖြစ်နေတယ်တယောက်ထဲငေါင်းနေတယ်ဒီလိုအယံမှုနေသလားဟုတွေးမိသေးသည်မဖြစ်နိုင်မေသူဘီယာလေးဗာလေးတောက်တာတိထားပေမဲ့အမှုလွန်တာမဖြစ်ဘူးဗေခုဟာကသူ့လေတန်ရောစကားတွေပါအမှုသမားတပွဲဖြစ်နေသည်ကိုကိုချစ်အရက်တောင်နေသလားဟင်အင်းဘီယာနဲ့နဲ့တောက်ထားတာပါဒါပေမဲ့ကိုမခံစားနိုင်ဘူးကို့ဖာသာကိုမူးအောင်စူးစားနေတယ်မူးသွားရင်ကောင်းမယ်ချက်မင်းနေလျင်ထက်ရှည်နေအောင်မည်ဆိုသဖြင့်လူရင်းကိုစွပြောရသည်ကဲကိုကိုချစ်ကိစ္စခဏထားအောင်ကျွန်တော်သိချင်တာလေးအရင်မေးမယ်No, ကိုမဖြေနိုင်ဘူးလက်တလုံးမှာနိပတ်တော်တွေဇာတကတွေပန်တရားလံဘရာတွေမမေးပါနဲ့ကိုစိတ်ညစ်နေတယ်နည်းနည်းလေးပါဗျာကျွန်တော်မှအရေးကြီးနေလို့ပါဆိုတော့မှအာနာသွားတယ်လို့စိတ်မရှိတယ်လို့ပြီးပြီးရောလို့ဆိုကွာဆိုကွာဟုဆိုပါပြောပါသည်ကျွန်တော်ကလူရဲ့မေးတော့ဇတ်တော်နာမည်တော့မေ့နေပြီကျန်းစာအုပ်တွေလည်းပြန်မလန်နိုင်ဘူးကိုကစားကြည့်လိုက်မဟုတ်ဘူးဟုဘူတော်ပြီးဖြစ်တော်စင်အချင်းကိုစိတ်မပတပါပြောပြသည်ကိုလိုချင်တာရပြီမို့သူခံစားချက်ကိုအလှဲပေးပြီးတဲညီခံနားထောင်ရန်ဆုံးဖြတ်လိုက်ရသည်ကိုကိုချစ်ဘာဖြစ်နေတာလဲကိုတယောက်တည်းဖြစ်နေတယ်ဖျောင်းနိုင်ကြီးရောလောကရန်ကြီးရောဤဒီမှာသူဇနီးဤနာမည်ပြောင်များဖြစ်သည်အဲ့ဒါပြောတာပေါ့သူမရှိဘူးအိန္ဒိယသွားပြီဟာအပိထွက်သွားတာလားမင်းကြီးတော်ကြီးတကယ်တော့သူ့ဇနီးတဲ့မှာအကိုဖြစ်သူစိတ်ကူးသားမှုခံယူရတွင်အဖော်အဖြစ်အိန္ဒိယသို့လိုက်ပါသွားတာကျွန်တော်သိပြီးဖြစ်သည်ဘလောက်ကြာမှလဲနှစ်လကွာနှစ်လကြီးများတော့ညီလေးရာဘိုးသူရာကိုဗလာလေးရာအဲ့နှစ်လလုံးကိုတော့ခံစားနေရတော့မှာပဲ
ဤတွင်ကျွန်တော်သည်ရည်ချင်းတစ်ဝက်ကိုချင်းစာချိတ်တစ်ဝက်ဖြစ်သွားရပါသည်ရည်ချင်ရသည်မှာဒီအရွယ်ကြီးကြမှာဒီလောက်ဖြစ်ရသလားဟုပြီးတော့နိုင်ငံခြားခီးသွားတာအပျော်လဲမဟုတ်အလုံးနဲ့မဟုတ်ကျမ်းမာရေးကိစ္စဒါကိုသူကရှာကြံပြီးခံစားနေတဲ့ညခါစားတွေဆိုလဲထားလိုက်တော့စောစောကပြောသလိုသူ့လောကရန်ကြီးအိန္ဒိယပြည်အပြီးထွက်သွားတာဆိုရင်ထားလိုက်တော့အိုကြီးအိုမအရွယ်လွန်ကြီးတွေမခွဲစဘူးဖះဖူးပဲဖြစ်ဖြစ်ခਿੱတာခွဲရတာမျိုးဆိုလျင်ပင်ထားလိုက်ပါတော့ခုဟာကစာရေးဆရာမရင်းရင်ကြီးတယောက်ပြီးတော့ကိုယ်တိုင်ကစာပေဟောပြောပွဲတွေအများဆုံးထွက်နေသည့်ပုဂ္ဂိုလ်နိုင်ငံခြားခဏခဏသွားနေသည့်ပညာရှင်ဟောဒီမှာတွင်စောစောကပြောသောကိုချင်းစာသိတဝက်ပါလာပါတော့သည်ကျွန်တော်တို့အမှုပညာရှင်များသည်အထူးသဖြင့်စာပေဂီတာရုပ်ရှင်မကြာခဏခရီးထွက်ကြရပါသည်ခရီးတို့ခရီးရှင်နိုင်ငံရဲ့ချာထိုခါမျိုးတွင်ကိုကတော့အလုတ်ကိုင်းဖြစ်စေကြာရမှာပျော်ပါစားတောင်းနေခဲ့ကြသည်အိမ်ကမိမကိုလွမ်းလာလောက်တခါတရံမြခလေးရှိတဲ့ယုံမအပါတယ်လီဖုန်းကလေးလမ်းဆက်ဖို့ပင်အပူအလုတ်လိုသဘောထားခဲ့ကြသည်နေထွက်ပစ္စည်းတွေမမကိုလဲကြောက်သည်ဘာပဲဖြစ်ဖြစ်ကျွန်တော်ကိုရီတခါဘူးမြအေးဘုံတယောက်အိမ်မှာအဲ့ရကြီးပေါ်မှာတယောက်တည်းဘက်နဲ့နေရှာမလဲဟုမတွေးဘူးကြောင်းဝန်ခံပါသည်ငယ်စဉ်ညခါစားကတော့သွားလျာဘိုက်ကြီးတကားကဖြစ်ပင်ခေါ်သွားခဲ့ဘူးပါသည်ကြာတော့လဲအတူခီးသွားဖို့ကိုပင်အင်တာတေဖြစ်လာသည်မှာဓမ္မတာမဟုတ်လားထို့သို့ဆရာချစ်ထံမှာတယ်လီဖုန်းနဲ့အလွမ်းတဲတာခံနေရတော့နဘေးမှာတီဗီဖွင့်ရင်းနှစ်နှစ်ခြားခြားအိပ်ပျော်နေသောအေးဘုံကိုလှမ်းကြည့်လိုက်မိသေးသည်။အော်တနာဆရာကြီးပါလားဟု၍လဲနောင်တလိုလိုရလိုက်သေးသည်။ဘာပဲဖြစ်ဖြစ်ကျွန်တော်စဉ်းစားကြည့်မိသည်မှာခရီးယာယီများသောယောက်ျားများအမှုပညာသည်ဒီအိမ်ကမိမဘလို့ဘယ်ညာနေရှာသည်ကိုကိုချင်းမစားတတ်တော့လေကို့အလဲမိမသူတယောက်ထဲခရီးသွားစင်မှာတော့အမှုပညာတဲ့ပြီးပြီးလူဒီထက်ပိုခံစားရမှာတေချာသည်ကိုကသွားခြင်းတိုင်းသွားထားဘူးတဖြစ်မနာလိုတူရှိစိတ်ကလေးလဲပါကောင်းပါပါမြည်ဒါလဲကိုချင်းစားခြင်းတစ်မျိုးဟုထင်ပါသည်ခုပင်ဆရာချေဦးညိုကိုကြည်သူကတော်ပါသေးသည်ကျွန်တော်တို့ကဆိုရင်တယောက်တည်းပဲခီးမှမသွားဘူးတော့အေးဘုံတခါကမင်္ဂလာတုံးမှာဆဲရဲ့တရားစခန်းဝင်သွားသည်ကိုပင်ကျွန်တော်မှနှစ်ယောက်အိတ်ကရင်ကြီးပေါ်လူလိန်နေခဲ့ရပါသည်အခြားကြောင့်တော့မဟုတ်သူမရှိသဖြင့်အရက်ကိုလွတ်လွတ်လပ်လပ်ကြီးတောင်းနိုင်တော့ကြောင်ပင်ဩစာရေးဆရာအမှုပညာရှင်ကတော်များနေရာမှာကျွန်တော်တို့ခဏလေးဖြစ်ဖြစ်ဝန်ခံစားနေကြည့်ဖို့တော့မကောင်းမေဘူးလားကိုကသွားကြရသွားအိမ်ပြန်ရောက်တော့မျက်နာမကောင်းရှာတော့မိမကိုလူချမ်းကြီးတစ်ဖွဲပြက်လုံးလို့လို့စာပေရဲ့ထည့်ရေးမဲ့အစားပေါ်လေမှတ်ချက်အထက်ပါကိစ္စကိုကာယကံရှင်ကိုချေဦးညိုကိုရိုင်းကရေးပေးပါဆိုသဖြင့်ရေးရပါသည်မယုံလျင်သူ့ကိုမေးကြည့်ပေါ်ပြလာကြနဲ့အတွဲငါအမှတ်18တရက်5လ2000တခုနှစ်ခေါင်းစဉ်အမှတ်22အာနာပါနာရှိစရာကျွန်တော်ထံကိုကန်ချုံကစာတို့ကလေးရေးပြီးသူဤဟာတာကြာနေအတွက်စာမူတောင်းခြင်းများကိုကအချင်းချင်းပြုံးကျင်စရာဖြစ်ရလေသည်ဟာတာဆန်ဆန်ဆိုပါစို့အကြောင်းမှာသူကဟာတာအခြေခံရှိပြီးကျွန်တော်ကတဘာဝအခြေခံရှိနေခြင်းသည်အကြောင်းရင်းဖြစ်နေသောကြောင့်ပင်ကိုကန်ချွန်သည်ကာတွန်းရေးဆွဲခဲ့သလိုတစ်ဖက်ကဝိထုနှင့်စာပေဆောင်ပါများရေးပါသည်ကျွန်တော်နားလည်သည်မှာကာတွန်းဆိုလိုက်တာနဲ့ဟာတာပါရမည်ထို့ကြောင့်ကိုကန်ချွန်မှာဟာတာရှိတာသိကြပါပြီထူးခြားသည်မှာကိုကန်ချော်နဲ့အတူစာပေဟောပြောပွဲလေးပွဲသွားခဲ့ဘူးရာထိုဟောပြောပွဲများတွင်ကိုကန်ချော်ကြားညက်ပြောသောဟာတာများသည်
ပိယိတ်တအဖို့ထင်ထားသလောက်မရေကြရသည်ကိုကိုယ်တိုင်ကြုံမှုပါသည်ထိုပွဲများတွင်အတူပါသူကိုချစ်ဦးညိုကအားလုံးတွဲတွင်စာလေးများရေးသူဖြစ်ပြီးဟောပြောပွဲတွင်လည်းအလေးအပင်များပြောသည့်ကြားကသူ့ကိုပိယိတ်တကတဝုံဝုံပွဲကြနေပြန်သည်ဒါလဲကျွန်တော်အဖို့ပြုံးချင်စရာပဲဟောထိုဟောပြောပွဲများ၏ခရီးစဉ်တွင်၎င်းနားနေချိန်များတွင်၎င်းစကားဝိုင်းဖွဲ့ကြရရဲမူကိုကံချွန်သည်ရေစရာများကိုအပြောနိုင်ဆုံးဖြစ်နေပြန်ပါရောထိုဆရာကိုကံချွန်ကသူ၏ဟာသကြာနေအတွက်ကျွန်တော်လိုဟာသစာပေမကြွန့်ကျင်သူကိုတကူးတကန့်စာမူတောင်းနာကရောကျွန်တော်သည်တောင်းပြောင်းထွေလာရေစရာမဂဇင်းတွင်ဒေါက်တာနိုးဟူသောကြောင်စီစီလူတယောက်ကိုဇက်ကောင်ပြုတ်ပြီးရေးခဲ့တာမှန်ပါသည်တောက်ကြစားဆောင်မဂဇင်းတွင်အရက်သမားအမားတစ်ခါဆိုပြီးတစ်ခါတောက်တစ်ခါမှားတတ်သောကျွန်တော်၏အရက်သမားဘဝကတောင်းကနေကိုတွေးမှတ်တမ်းများကိုရေးခဲ့တာလည်းမှန်ပါသည်သို့သောထိုစာမူများကိုဟာတာဟုကျွန်တော်ကမမှတ်ယူပါတယောစာလည်းမဟုတ်ဟုထင်ပါသည်သို့သောလူတဘာဝအချိုးမကြသည့်အဖြစ်များအတွက်ပြုံးကျင်လျင်တော့ပြုံးပြက်ကောင်းပါလိမ့်မည်ဟာတာယတာပေါင်းများစွာကိုပညာရှင်များကခွဲခြားသတ်မှတ်ထားတော်လဲဂျာနယ်လိုစာဆောင်များတွင်မူအများသူကစာဖတ်ပရိသတ်ရေပွဲဖွင့်နိုင်သောစာမျိုးစာခန့်ဆိုလျင်လဲဟာတာနှင့်ပတ်သက်သောပညာပေးစာမျိုးသာဦးစားပေးသင့်မည်ဟုကျွန်တော်ထင်ပါသည်ဤဒီမှာဂျာနယ်စာဖတ်ပရိသတ်အများစုကိုအလေးထားအပ်သောကြောင့်ဖြစ်သည်ပေါလော့ပေစာအောက်ပိုင်းပြန်လုံးများနှင့်အလုံးအစစ်မြင့်သောဟာသများကိုလည်းတတိထားရမည်ဖြစ်ပါသည်ဂိုင်းဟာသပညာမကြွန့်ကျင်ပါဟုဝန်ခံခဲ့သောကျွန်တော်အခုလိုရေးတာတယောပြုံးချင်စရာမကောင်းပေဘူးလားဟာသသည်အသက်ရှည်စေဟုတ်မဟုတ်ကျွန်တော်မသိတော့လဲတန်ရှင်းစွာရီမောလိုက်ရလျက်အကြောအချင်းတွေပြေသွားတာတော့တေချာမှန်းသိပါသည်ဘလောက်အယုတ်ဆိုးသူဖြစ်ဖြစ်ရီလိုက်လျက်အကြည့်ခံတာလဲကိုတွေဖြစ်ပါသည်သို့သောအသက်ကလေးရလာလေးလေးတန်ရှင်းစွာရေမောနိုင်ခြင်းနဲပါလာလေးလေးဖြစ်သည်မှာအဘဲကြောင့်ပါနီဟာတာတိုက်ခံရှိသလိုဟာတာကိုထုတ်လုပ်နိုင်သောပညာရှင်များရှာပါပါသည်ထို့အတူဟာတာကိုဂွင်ကြစွာရေမောနိုင်သောသူလဲရှာပါသည်ဟုထင်၏ပြုသူနှင့်ဖြစ်သူဂွင်ကြသောဟာတာများမှာအများအားဖြင့်အတွင်လုံးဟုခေါ်သောကိုချင်းကိုချင်းသာသဘောပေါက်သည့်ဟာတာများဖြစ်ပါသည်ဥပမာဌာနဆိုင်ရာဟာတာများဖြစ်သည်ဤသို့ပင်လျှင်သူအတိုင်းအဝန်ဝင်သူဟာတာရှိပါသည်ကျွန်တော်သည်ကိုယ့်အိမ်မှာကိုရဲစရာမောစရာပြောဆိုနားထောင်ရင်မရတတ်သောအခါမြို့တဲဘက်ထွက်ပြီးအပေါင်းအသင်းစာရေးဆရာများနဲ့လက်ဖက်ရည်ဝိုင်းထိုင်ပါသည်ထိုအခါရီမောပျော်ရွှင်ရပါသည်အတွင်လုံးတွင်ရဲစရာကငိုစရာထဲအာတာပါသည်စကားဝိုင်းတစ်ခုတွင်ရဲစရာပြောလျင်အများကရဲတတ်ကြတော့လဲငိုစရာကိုငိုပြီးပြောတော့လဲဝိုင်းမငိုကြပါအတုမမှာပင်လျင်ကာယကံရှင်များကိုနိုင်မငိုသူရှိပါသည်ရေမောရခြင်းကိုလူတိုင်းနှစ်သက်ကြသလိုဟာတာသည်လူရအဝင်ဆုံးပညာဖြစ်ပါသည်အထူးသဖြင့်ကျွန်တော်တို့အရှိတိုင်းတွင်ဖြစ်ပါသည်ကျွန်တော်တို့မြန်မာတွင်သာအာနာခြင်းဟူသောဝဟာရရှိမည်ဆိုပါသည်မြန်မာစကားဝိုင်းများတွင်ဘဲအကြောင်းအရာပေါ်မှာအခြေခံဟာတာလေးဆွတ်တတ်ကြပါသည်ထိုဟာတာသည်ရေစရာမကောင်းလျင်တောင်မှအာနာပါနာရေပေးကြရသည်ကိုစာဖတ်သူများကြုံမှုပါလိမ့်မည်ယဉ်ကျေးမှုတစ်ခုပင်ကျွန်တော်၏ကြီးတော်ကြီးတယောက်ဇာပွဲကြည့်နေရင်လူရှင်တော်များ၏ပြက်လုံးအပေါ်ငော့တော်တော်ပြောခဲ့သောစကားကိုလည်းကြားရောင်နေပါသည်မရည်ရတဲ့အပြင်ရေတော်မှရည်လိုက်ခြင်းသည်ဟေးဟေးဒါကိုစစ်စစ်တွေးလျင်ပြုံးကျင်စရာဟုထင်သည်
ကျွန်တော်ကအတွေ့အကြုံတွေကိုအခြေခံရေးတော့စာရေးဆရာမျိုးဖြစ်သည်စာရေးလည်းအလွန်များသည်ဒါကိုအပေါင်းအသင်းများကသိကြသည်ထို့အပေါင်းအသင်းများသည်မဂ္ဂဇင်းဂျာနယ်တာဝန်ခံများဖြစ်ကြသောအခါကိုကံချုံကဲ့သို့ဆိုင်ဆိုင်မဆိုင်ဆိုင်စာမှုများတောင်းပါသည်ကျွန်တော်ကလည်းအာနာပါနာရေးရပါသည်ထို့ကြောင့်ဤစာစုကိုဆိုင်ဆိုင်မဆိုင်ဆိုင်အာနာပါနာရေပွဲဖွဲ့ပေးကြပါဟုတောင်းပန်ခြင်းပါသည်ဟာတကြနဲ့အတွေ့တအမှတ်တ2000ခုနှစ်အောက်တိုဘာ22ရက်ဟုတ်ကဲ့နောက်ပိုင်းနေမှာပြန်ဆုံပါမယ်ရှင်နားဆင်ပေးခဲ့သူတို့တယောက်ချင်းစီကိုကျေးဇူးများရှိတင်ပါတယ်ရှင်